heavenly King, Almighty God and Father. We worship you, we give you thanks, we praise you for your glory. ပြန်တော့ဒီထိုနေတဲ့ချင်းရရဲ့ခန္ဓာတော်တစ်ခုဒီတို့ဟောရောင်းမှုချင်းခံရသည်ဖြစ်ပြီးဂျေဇုပိတက်ပညာဖြစ်ကြတော့ပြန်တော့ဒီနောက်ဖြစ်ဖြစ်စေဘုရားသခင်ဒီမဖြစ်စေတဲ့ယဟန်မျိုးအတိုင်းခရစ်ကူးတဲ့ကေကိုယဟန်ထုတ်ဘူးပေါ်ဝတ်တော်မူသည်ဒီပြည့်မျိုးသားတို့ကံဒီတော်စာအခန်းကြီး၅အခန်းငယ်၁မှ၁၀တိုင်း ရှင်မတဲ့ခန်းကြီး၁၃ခန်းငယ်၅၄မှ၅၈မိမိနေခြင်းမြို့သို့ရောက်တော်မူလျှင်ကိုယ်တော်သည်တရားပြ၌တုံတင်တော်မူသည်ဖြင့်သူတို့သည်လုံစွာအော့ဩကြလျက်ဤသူသည်ဤတင်ညာမည်သာသနာတော်ဖန်ပေ Jesuit, you go, Mabi Pope, Bas, Resal, Yetaka.
Jesus,